မမေမြန်နူးနယ်ကသတင်းတပ်ပညာနဲ့ကြောင်းပိထားတဲ့သူတယောက်ပါသတင်းတပ်ပညာကိုသင်ကြားနေတဲ့နောက်ဆုံးနှစ်မှာပဲသူ့ရဲ့ဝါသနာကိုသာအတံမွေးဝမ်းကြောင်းအတွက်လုတ်ကင်ဖို့ဆုံးဖြတ်ချက်ချခဲ့တာဖြစ်ပါတယ်ဝါသနာပါတဲ့အလုပ်ဆိုတော့အဲ့ဒီဟာနဲ့ပဲဆက်ပြီးတော့ငါဒီအလုပ်နဲ့ပဲရေရှည်သွားတော့မယ်ဆိုပြီးတော့ဒီလုပ်ကိုပဲဒီဇိုင်းမမလုပ်ဖို့အတွက်စဉ်းစားပြီးတော့ final year မှာပဲစပြီးတက်ဆက်ပါဆိုရဲဟို Facebook page လေးပေါ့အဲ့ဟာလေးစပြီး run ခဲ့တယ်အဲ့ရနေပြီးတော့ online bakery အနေနဲ့ဟိုမုတ်လေးတွေစပြီးတော့ရောင်းနေပေါ့ဒီလိုမျိုးသူ့ရဲ့ဝါသနာနောက်ကိုလိုက်ပြီးအသက်မွေးဝမ်းကြောင်းအနေနဲ့လုတ်ကင်ဖို့ဆုံးဖြတ်ချက်ချခဲ့တဲ့အချိန်မှာသူ့ရဲ့မိသားစုနဲ့တငယ်ချင်းတွေစီကနေဝိုင်းဝန်းပံ့ပိုးမှုကိုရရှိခဲ့တယ်လို့သိရပါတယ်။သူမကြောင်းတက်နေတော့မှပဲဒီတစ္ဆက်ပါကိုဖွင့်လှစ်ခဲ့တာဖြစ်ပေမဲ့အောင်မြင်မှုတစ်ခုရရှိအောင်တော့သူမစူးစမ်းနိုင်ခဲ့ပါတယ်။အဓိကတော့အစကတော့ဟိုတစ္ဆက်ပါဆိုပြီးပေးခဲ့တဲ့ဟိုကကိမုတ်တစ်ခုရဲ့ဟိုပဲဦးတည်ချင်တာမဟုတ်ပဲနဲ့လူတွေကိုအဲ့လိုမျိုးဟိုဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်အဲ့လိုအချို့ပွဲကိုတည်တံ့စားတဲ့လူမျိုးကအနေနဲ့နည်းရယ်ကွာဟိုကိမုတ်တွေပမုတ်တွေကိုဒီတိုင်းမနက်စာဖြစ်စားရယ်အဲ့လိုမျိုးပုံစံမျိုးပဲရှိရများတယ်အဲ့တော့ကြောင့်ဟိုအချို့ပွဲဆိုတာတကယ်တော့လူမျိုးစိတ်ကအရင် stress ဖြစ်နေတဲ့အချိန်မျိုးဘာလို့ဆိုလို့ရှိရင်လိုအပ်တယ်လေလိုအပ်တဲ့အတွက်ကြောင့်အဲ့လိုမျိုးအချို့ပွဲလေးတွေပဲရောင်းမယ်ဆိုတဲ့ပုံစံမျိုးနဲ့ပဲတက်ဆက်ပါဆိုပြီးနာမည်ပေးပြီးတော့စပြီးတော့လုပ်တယ်ဒီ dessert bar ကိုဖွင့်လှစ်နိုင်ဖို့အတွက်သူမရဲ့မိဘတွေကပတ်စံဆိုင်ထုတ်ပေးခဲ့တာဖြစ်ပါတယ်။မိဘတွေရဲ့ပတ်စံကိုပြန်ဆက်နိုင်ရမယ်ဆိုတဲ့သူမရဲ့ဆုံးဖြတ်ချက်ကပဲ dessert bar ကိုအခုလိုအောင်မြင်မှုရရှိစေခဲ့တာဖြစ်ပါတယ်။အဲ့ဒီဟာမအောင်မြင်လို့ရှိရင်ဟိုအကျွေးတင်နေရပေါ့။အဲ့ဟိုပဲအကျွေးတင်နေရပေါ့။အဲ့လိုသဘောမျိုးမှရှိရဲ။အဲ့ဒီတော့ကြောင့်ဟိုငါ့ကိုပါတက်ကိုအောင်မြင်အောင်လုပ်ရမယ်ဆိုတဲ့စိတ်ကတော့အများကြီးရှိရဲ။အဲ့ဒီတော့ကြောင့်ဒီ dessert bar ကိုလည်းပို့ပြီးတော့ကောင်းအောင်လုပ်နိုင်တယ်လို့ထင်တယ်။ဘလိုလေးလှုပ်လိုက်လို့ရှိရင်ပိုကောင်းရမယ်ပိုရောင်းရမယ်ဆိုတာမျိုးအဲ့ဒါမျိုးကတော့အမြဲစဉ်းစားဖြစ်တယ်တက္ကသိုလ်နောက်ဆုံးနှစ်မှာပဲဒီလို online bakery ဆိုင်ကိုဖွင့်လှစ်ခဲ့တာဖြစ်တဲ့အတွက်အခက်ခဲချို့ကိုလည်းသူကြုံတွေ့ခဲ့ရပါတယ်အမြဲအောင်လုပ်ရမယ်ဆိုပြီးစိတ်ကရှိပေမဲ့တစ်ဖက်မှာလည်းမလုပ်လို့ရဆိုတော့ကြောင်းတက်နေတာဖြစ်တဲ့အတွက်ဟိုကြောင်းတဲ့ဒက်ဆက်ပါနဲ့အရန်ဟိုအဲ့ဒီအချိန်တော့ကိုယ်ကလည်း final year ဖြစ်တဲ့အတွက်final year တဘာဝဟိုတန်ပေပါရီ project တွေ assignment တွေကလည်းအရန်များတယ်အဲ့ဒီဟာကိုမှအရန်ကိုအချိန်ထုတ်ပြီးတော့ဒက်ဆက်ပါကိုဒက်ဆက်ပါကနေစ run ရတဲ့အချိန်တော့အရန်ကို struggle ဖြစ်ဟိုအရန်ကို rush ဖြစ်တယ်အချိန်တွေကတစ်ခါတလေကြာလို့ရှိရင်ဟိုညဘက်2နာရီလောက်ထိမုတ်လို့ရတဲ့အချိန်မျိုးတွေလည်းရှိတယ်အချိန်ရှိရဆိုတာဟိုစစလောက်ခါစားဆိုတော့လူကလည်းအရန်ကြီးမကျွမ်းကျင်သေးတဲ့အတွက်ဟိုနည်းနည်း time management တွေကလည်းလိုတာပေါ့အဲ့ဒီအတွက်ကြောင့်အဲ့ဒါမျိုးတွေလည်းရှိတယ်။ဒက်ဆက်ပါဆိုရင်အခုနောက်ပိုင်းတက်လို့တက်နေတဲ့လူငယ်တွေကြားထဲမှာလူကြိုက်များလာတဲ့ online bakery ဆိုင်တစ်ခုဖြစ်ပါတယ်။လူငယ်တွေအနေနဲ့ကိုယ်ဝါသနာနဲ့ပတ်သက်ပြီးယုံကြည်မှုရှိရှိလုပ်ကိုင်မှုကိုလည်းကြောင်းတက်နေရင်းနဲ့ပဲကိုယ်ပိုင်စီးပွားရေးတစ်ခုကိုစတင်လုပ်ကိုင်ခဲ့တဲ့သူမကပြောပါတယ်။ဒီဝါသနာပါတဲ့ဟာကိုပဲလုပ်ဖို့အတွက်ရွေးချယ်လိုက်တော့ career change လိုက်တယ်လို့ဖြစ်သွားတာပေါ့။လုံးဝဒီ၄နှစ်လုံးမှလုပ်လာတဲ့ဟာကိုဘာမှမလုပ်တော့ပဲနဲ့နောက်တစ်ခုကိုလုပ်တာဖြစ်တဲ့အတွက်ခေါင်းထဲမှာငါအောင်မြင်လို့ရမယ်။အာဒီအောင်ဖြစ်မြောင်လောက်ရမယ်ဆိုစိတ်ကအရန်ကိုကြည့်စုံနေအဲ့ဒီအတွက်ကြောင့်ပဲအောင်မြင်တယ်လို့ပဲပြောရမယ်ထင်တယ်လူငယ်တွေအနေနဲ့လည်းကိုဖြစ်ချင်တာကိုအဲ့လိုမျိုးလမ်းပြောင်းနေတယ်လို့ခံစားလို့ရှိရင်ကိုဖြစ်ချင်တာဘာလဲကိုဝါသနာဘာလဲဆိုတာကိုသိချသိအောင်လုပ်တယ်လုပ်ပြီးတော့မှဟိုလုပ်ပြီးတော့မှသူတို့မိဘတွေနဲ့တိုင်ပင်လဲတိုင်ပင်ပေါ့တိုင်ပင်တော့မိဘတွေကိုယ်တိုင်ကလည်းကိုတာသမီးဘာဝါသနာဘာလဲဆိုတာကိုသိသွားခဲ့လို့ရှိရင်သူတို့ဝါသနာပိုင်းဟာကိုဖြစ်မြောင်ဆပုတ်လုပ်ပေးတယ်ပေါ့အမအဲ့လိုမျိုးထင်တယ်ပြီးတော့အဲ့လိုမျိုး support လုပ်လိုက်ခြင်းအပြင်သူတို့အနေနဲ့လည်းအလုံးမှာပျော်မွေ့လာမယ်သူတို့ဝါသနာပါတဲ့ဟာဖြစ်တဲ့အတွက်အလုံးမှာပျော်ပြီးတော့ဟိုအဲ့လိုမျိုး pressure ကင်းခဲ့တဲ့အောင်မြင်အောင်လုပ်နိုင်မယ်လို့ထင်တယ်သူမဟာအခုလက်ရှိမှာလည်းမုံလုံးနီးတင်တန်းကြောင့်တခုမှတက်ရောက်ပညာသင်ကြားနေတာဖြစ်ပြီးနောက်ပိုင်းမှာလည်းဒက်ဆက်ပါကိုကိတ်မှုဆိုင်တစ်ခုအနေနဲ့ဖွင့်လှစ်နိုင်ဖို့ဤမန်းထားတာဖြစ်ပါတယ်